ီးမီးယားနှုတ်ဗီတာမင်တွေထပ်ပြည့်ထားလို့ပူကောင်းပါတယ်ပူကျန်းပါတယ်ဆလောင်ရဲ့အားကားဝါဒနာရှင်ပိတ်သက်များအားလုံးပဲမင်္ဂလာပါဗျာအပစင်တိဆက်ပြနေကြဖြစ်တဲ့ကျွန်တော်ရဲ့ပရီးမီးယားလိပွဲကြောတော်သက်ချက်အစီအစဉ်ကိုတိဆက်ပေးဖို့အချိန်ကြာလာပါပြီဒီဘက်မှာလို့ပေါ်ဒီဘက်ကတော့ဖြစ်လာမယ်မန်စီးတင်းနဲ့မန်ယူတင်းတို့ရဲ့မန်ချက်စတာဒါဘီပွဲစဉ်အပါအဝင်လန်ဒန်ဒါဘီဖြစ်တဲ့ဝက်ဆန်နဲ့ချယ်စီမာဆေးဆက်ဒါဘီအဖြစ်လီဗာပူးနဲ့အင်တာရဲ့အင်တာရဲ့ပွဲစဉ်တွေလည်းရှိနေပါတယ်ပထမဆုံးသုံးသပ်ပေးမယ့်ပွဲစဉ်ကတော့ဒီကနေ့ညနေ6:00မှာရှယ်ဘယ်ကစားတော့ကြမယ်ဝက်ဆန်တင်းနဲ့ချယ်စီတင်းတို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်ခြေသွမ်းတင်းငယ်ဦးပျောက်ဆုံးပြီးတော့ရလက်ဆွေတွေကြုံတွေ့နေရတဲ့ဝက်ဆန်တင်းဟာခြေသွမ်းတင်းငယ်ရဲ့ချယ်စီတင်းကိုအင်ကွန်းမှာအခက်ခံသွားတာမှလည်းဖြစ်ပါတယ်ဒီနေ့တင်းတွေ့ဆုံတဲ့ Chelsea တင်းရသာအတားအလေးရှိပြီးတော့နောက်ဆုံးတွေ့ဆုံခဲ့တဲ့ Premier League 5ပွဲမှာလည်း Chelsea တင်းက3ဝက်နိုင်ပြီးတော့ Watson တင်းက2ပွဲနိုင်ထားပါတယ်။ဒါကြောင့်ခြေစမ်းကိုကြည့်မယ်ဆိုရင်လည်း Asian Watson တင်းဟာနောက်ဆုံးကစားခဲ့တဲ့ Premier League 5ပွဲမှာ2ပွဲမှအနိုင်ရမရှိခဲ့ပဲ၄ပွဲရှုံးဆိုတဲ့ရလဒ်ကိုပိုင်ဆိုင်ထားပါတယ်။အဲ့ဒါ Chelsea တင်းကတော့နောက်ဆုံးကစားခဲ့တဲ့ Premier League 5ပွဲမှာရှုံးပွဲလုံးဝမရှိထားပဲ၄ပွဲထိအနိုင်ရရှိထားပါတယ်။အဲ့ဒါကြောင့်မို့လို့ဒီနေ့တင်းရဲ့ခြေစမ်းဟာလက်တော်မှာတော့စက်ကြီးပဲအခြေအနေမှာရှိနေရလို့ဆိုရမှာပါ။အရှေ့ဝါဆန်တဲ့ခြေစမ်းအနေဘက်ကိုရောက်နေတဲ့ဆိုနိုင်ပေမဲ့ဝါဆန်တဲ့မှာလန်စီနီ၊ကာရိုအနော်တိုဗစ်၊ဆာဗလက်တာ၊အာယူရိုတို့ကစားသမားကောင်းတွေရှိနေကြတော့ချယ်ဆီတဲ့လိုလည်းကိုအသာယူနိုင်မှာတော့မဟုတ်ပါဘူး။ရလဆိုးတွေကလည်းရုံထွက်နိုင်ဖို့ကြိုးစားလာနိုင်တဲ့ဝါဆန်တဲ့ကြောင့်ဒီပွဲစဉ်ကိုချယ်ဆီတဲ့ခက်ခဲခဲစားသွားရမှာလည်းဖြစ်ပါတယ်။အဲ့ဒါပြင်ဂျာအမှာချယ်ဆီတဲ့ကချန်ပီယံလိဂ်ကစားထားပြီးတော့ဝါဆန်တဲ့ကနားရထားပါတယ်။ဆလောင်ရဲ့30ချက်အရေးကတော့ဒီနေ့တင်းထိတ်တိုက်တွေ့ဆုံမှုမှာအဲ့တဲ့ချယ်ဆီတဲ့အနိုင်ရလက်ကိုယူဆောင်သွားနိုင်ပေမဲ့ကိုပဲရလက်ထွက်ဖို့တော့မရှိနိုင်ပါဘူး။ချယ်ဆီတဲ့ကပဲကတ်နိုင်သွားပါလိမ့်မယ်။နောက်ထပ်ပွဲကြို30ချက်အဖြစ်တိဆက်ပေးမယ့်ပွဲစဉ်ကတော့လီဗာပူးတင်းနဲ့အေဗာတန်အသင်းတို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်။ဒီပွဲစဉ်ကိုတော့တရင်းနေနေည9:45မိနစ်အချိန်မှာရှေ့ပဲကစားတော့ကြမှာဖြစ်ပါတယ်။ဒီနေ့တင်းတွေ့ဆုံတဲ့ပြိုင်ဆိုင်မှုပြင်းထန်လေးရှိတာကြောင့်ပွဲကားတော့ပဲဖြစ်လာမယ့်ပွဲစဉ်လည်းဖြစ်ပါတယ်။ဒီနေ့တင်းပြီးမြောက်လေးနောက်ဆုံးထိတိုက်တွေ့ဆုံမှု5ကြိမ်ကိုကြည့်မယ်ဆိုရင်တော့လီဗာပူးတင်းကသာအသားရရှိတာပါပဲ။အဲ့ဒီ၅ပွဲမှာလီဗာပူးတင်းက3ပွဲနိုင်လာပြီးတော့2ပွဲသေးရလာထပ်ပေါ်လာပါတယ်။လက်ရှိအချိန်မှာလီဗာပူးတင်းရဲ့တိုက်စစ်ဟာဆာလတ်မာနီဖာမီနိုကော်ဒီဟိုရိုနဲ့ထပ်မြန်နေပါတယ်။အေဗာရန်တင်းကတော့ကစားသမားတစ်တွေခေါ်ယူအပ်ပေးထားရဆိုပေမဲ့ဒီပြအပြောင်းလဲတွေနဲ့အတူခြေစမ်းတည်နေမှုမရှိသေးပါဘူး။အေဗာရန်တင်းနောက်ဆုံးကစားခဲ့တဲ့ပရီးမီးယားလိဂ်၅ပွဲမှာလည်း2ပွဲဆက်အနိုင်ရရှိထားပြီးတော့2ပွဲရှော့2ပွဲသေးရလည်းထပ်ပေါ်ထားပါတယ်။ဒီပါဦးတင်းကတော့နောက်ဆုံးကစားခဲ့တဲ့ပရီးမီးယားလိဂ်၅ပွဲမှာ4ပွဲထိအနိုင်ရရှိထားပြီးတော့2ပွဲသေးရကြထားပါတယ်။ဆလောင်ရဲ့30ချက်ရဲ့တော့ဒီနေ့တင်းထိတ်တိုက်တွေ့ဆုံမှုမှာ HA Liverpool တင်းအားဖြင့်အနိုင်ရလက်ကိုယူဆောင်သွားပါလိမ့်မယ်။နောက်ထပ်တင်ဆက်ပေးမယ့်ပွဲစဉ်ကတော့ပိုတီဘဂေါ်တပွဲဖြစ်တဲ့ Manchester United အသင်းနဲ့ Manchester City အသင်းတို့ရဲ့ Manchester Derby ပွဲစဉ်ပဲဖြစ်ပါတယ်။ဒီပွဲစဉ်ကိုတော့တနင်္ဂနွေနေ့ည7:00အချိန်မှာရှင်းပယ်ကစားသွားကြမှာပါ။ Derby ပွဲစဉ်အပြင်မှတ်ပေးစရာအဆင့်1ကအသင်းနဲ့အဆင့်2ကအသင်းတို့ထိတိုက်တွေ့နေတဲ့ပွဲစဉ်ဖြစ်တာကြောင့်ပိုတီဘဂေါ်တပွဲဖြစ်လာမှာကိုသိကြနေပါတယ်။အမှတ်ပေးစရာထိဆုံးက Man City အသင်းဟာရမှတ်ပူဖြတ်နိုင်ဖို့အတွက်အနိုင်ကစားတော့ဖို့ရှိနေသလို Man United ကလည်း Man City အသင်းနဲ့အမှတ်ကွာဟမှုကိုရှော့ချနိုင်ဖို့အတွက်ဒီပွဲစဉ်ကအရေးကြီးလို့နေပါတယ်။မန်စီးတင်းမှာအားထားရတဲ့ကိုယ်နဲ့တိုက်စစ်ကစားသမားဒေးဗစ်ဆေးဗာပေါဝင်နိုင်ဖို့မသေးကြသလိုမန်ယူတင်းမှာလည်းအဓိကကိုယ်နဲ့ကစားသမားပေါ်ပါနီကက်ပစ်တာအကြောင်းဒီပွဲစဉ်ကိုလွှဲချော်အောင်ဖြစ်ပါတယ်။အဲ့ဒါအပြင်မန်ယူတင်းရဲ့အဓိကတိုက်စစ်မှုလူကာကူကကိုယ်သွင်းနိုင်မှုရုပ်ကန်နေရတာကလည်းမန်ယူတင်းအတွက်အခက်တက်လာနိုင်ပါတယ်။မန်စီးအသင်းဟာဒီဟာဒီမှာရှုံးမဲလုံးဝမရှိသေးပဲတိုက်စစ်ကိုယ်နဲ့ခံစစ်မျှတာတဲ့ခြေစမ်းကိုပတ်ဆိုင်ထားပြီးတော့တိုက်စစ်ကလည်းပုံမှန်ကိုယ်သွင်းချက်ရှိနေပါတယ်။ဒီနေ့တင်းနောက်ဆုံးပရီးမီးယားလိထိတိုက်တွေ့ဆုံမှု၅ချိန်မှာတော့မန်ယူတင်းက2ပွဲနိုင်မန်စီးအသင်းက2ပွဲနိုင်နဲ့2ပွဲသေးကြတာပါတယ်။ကျန်စီတာဘီကစားတဲ့မော်ဟိုနဲ့တက်ဆေဖွဲ့ကစားလာမဲ့ဂေါ်ဒီယူလာတို့ရဲ့ပြိုင်ဆိုင်မှုကိုလည်းဒီပွဲစဉ်မှာတွေ့မြင်ရမှာပါ။ဆလောင်ရဲ့30ချက်အနေနဲ့ကတော့ဒီနေ့တင်ထိုက်တိုက်တွေ့ဆုံမှုမှာဘယ်သင်းကမှအမမခံနိုင်တာကြောင့်ထင်းသားရဲ့နဲ့သေရလက်တော့ထပ်ပေါ်သွားပါလိမ့်မယ်။မင်္ဂလာပါများဆလောင်ရဲ့ပရီးမီးယားလိဂ်ပွဲကြို30ချက်အစီအစဉ်ကိုဒီမှာပဲညနာပေးရသည်နောက်ပတ်ဒီမှာလည်းပွဲကြို30ချက်အစီအစဉ်တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါရစေခင်ဗျာအားလုံးပဲရှင်လည်းချမ်းမြေ့ကြပါစေခင်ဗျာ